ကျွန်တော်ဟာလွန်ခဲ့တဲ့နှစ်အစိတ်ကတခန်းစားနှစ်ခန်းစားကနေဇက်ပူဘဝကနေဇက်ဆောင်ဘဝကိုတက်လှမ်းခဲ့တာဖြစ်တဲ့အတွက်ကျွန်တော်ရဲ့ပထမအချိန်လမ်းလေးကိုအမှတ်ရစေမဲ့ဇက်ဖို့စုကိုရရှိခဲ့တဲ့အတွက်ကျွန်တော်အတိုင်းအတည်ဝမ်းသာပါတယ်ဒီအတွက်ဆရာကြီးမင်းနှခါရဲ့ဝတ္ထုကိုကျွန်တော်ပထမဦးဆုံးချိန်ရိုက်ခူးခြင်းမှာအဲ့အတွက်မရှိတော့ပေမဲ့ဆရာကြီးကိုလည်းလေးစားကာရဝပြုပါတယ်ဒီကောင်ကိုရိုက်ခူးဖို့အတွက်ကျွန်တော်ဩဂရတောင်ဝင်လေးနဲ့မှအားလက်တဲ့ဂျာကနေဆောင်းဆိုင်တီးခံပြီးတော့ရိုက်ပြီးတဲ့ဒရိုက်တာခင်ဆောင်မျိုးနဲ့အဲ့ဒီညအကြံပေးတွဲဘက်ဒရိုက်တာလည်းဖြစ်တဲ့ကျွန်တော်ရဲ့ဘော်ရာကြီးကိုမျိုးထူးဒီကောက်ကိုကျွန်တော်ကိုရက်ကူးဖို့ရွေးချယ်ပြီးတဲ့ Lucky 7ရွှေရှင်ထုတ်လို့ရေးရကိုဝင်းနဲ့မာကြီးဝင်းတို့ကိုလည်းကျေးဇူးတင်ပါတယ်ပြီးတော့ကုနာဇက်ဖို့ဘွားလွန်ခဲ့တဲ့အနှစ်အစိတ်ကျွန်တော်ရွေးချယ်ဘွားမှာဒီလိုဇက်ဖို့ဘွားလေးနဲ့ပဲရည်တည်နိုင်အောင်ကျွန်တော်ကိုအဆအအရာသုံးသင်ဆုံးမပေးခဲ့တဲ့ကျွန်တော်ဆရာအရင်ဦးအောင်မင်းမြတ်ကိုအားစီကိုကျွန်တော်ဒီနေ့လေးလက်အချီးမရှိခုကြတော့ပါတယ်ကျေလုံဘုရားရင်နောက်ခံထားလို့ဘုရားတရားတန်ကမိဘဆရာကျေးဇူးတင်ထားသူများအားလုံးကိုကျေးဇူးထူပါကျမ်းပါတယ်ခင်ဗျာ Congratulations ပါတယ်ဒီပဲဘုရားပြောပါတယ်ခင်ဗျာ